ပတယ်ရဲ့လိုင်စင်ဗီဇာလို့ပြရမယ်เนาะကပတယ်ရဲ့ပြန်ရချက်ကို rent လို့သုံးတယ်လေဘာရဲ့ပြန်ရချက်ကို wage လို့သုံးတယ်သူတို့နှစ်ခုစလုံးက factor တွေဖြစ်တဲ့ကော factor prices ဖြစ်တယ်အဲ့တော့ price ကို determination လုပ်မယ်ဆိုရင်တဲ့အဲ့ဒီ factor ကိုကုန်စည်လို့ပဲစဉ်းစားမယ်အဲ့တော့ကုန်စည်လို့ပဲစဉ်းစားမယ်ဆိုတော့ကုန်စည်ရဲ့ဈေးနှုန်းကိုဒီရသတ်မှတ်ပြခံလဲဆိုရင်ဒီဘက်ကလူရအောင်မန်းနဲ့စပါအဲ့ဒါမှလည်းစပ်တော့ပါနဲ့စပ်လိုက်ရပြန်တယ်အဲ့တော့ဒါမှအောက်ဖြစ်ဆိုလို့ရှိရင်တော့ကုန်စည်တစ်ခုရဲ့ဝယ်လို့အားပြီးဘယ်သူကလုပ်တယ်လဲဆိုလို့ရှိရင်ဟောက်ဆိုးကလုပ်တယ်เนาะအိမ်တော်စုပေါ့ကျွန်မရဲ့မက်ခရိုစကလုံးရဆိုပြီးပေါ်ဆိုးပါပြီဟောက်ဆိုးဟောက်ဆိုးကဒမန်ဒမန်ဆိုတော့ပေါ်နဲ့သုံးတယ်ဘုဆက်ဆာဗစ်ဆက်ပေါ့ကုန်စည်နဲ့ဝယ်ဆောင်မှုဝယ်ယူစားသုံးတယ်နောက်တစ်ခါ business fund နေရာကြတော့ဘာလုပ်လဲဆိုလို့ရှိရင်ကုန်စည်နဲ့ဝယ်ဆောင်မှုတွေကို supply လုပ်supply or supply ကြတော့ off နဲ့သုံးတယ် goods and services ဆိုတာ။အဲ့တော့အဲ့ဒီကုန်စည်ကိုထုတ်မှာထုတ်တော့ finance of product ဒီ business fund တွေကပုံထုတ်မှုပြုလုပ်တဲ့နေရာမှာသူက factor ဆိုသုံးမှာ factor of production ကိုသုံးမှာသုံးမှာဖြစ်တဲ့အတွက်ကြောင့်ဒီ business fund ကဘာဖြစ်သွားလဲဆိုလို့ရှိရင် demand for factor ဖြစ်သွားတယ်။ဒါဆိုရင် goods and services ကြတော့ကိုယ်ပိုင်ဆိုင်တဲ့ကိုယ်ပိုင်ဆိုင်တဲ့ကပ္ပတယ်ကိုယ်ပိုင်ဆိုင်တဲ့လေပါ especially လေပါပေါ့လေပါကို control လုပ်တဲ့နေရာမှာသွားပြီးထည့်ရအောင်ထဲမှာဖြစ်တဲ့အတွက်ကြောင့်သူကဘာဖြစ်သွားမလဲဆိုရင် supply or factor ဖြစ်သွားမယ်အဲ့တော့အဲ့ demand supply ကနေ factor price ကို determination လုပ်အဲ့တော့ကိုလေးလာတဲ့ product factor ဒီလေပါဖြစ်ရင်လေပါ price လေပါ price ကိုကျွန်တော်ဘာလို့ခေါ်လဲ wage ဆိုပေါ့နော် factor က capital ဆိုလို့ရှိရင် capital ရဲ့ price ကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်ဆိုတော့ကို determination လုပ်တာက demand supply နဲ့သွားပါမယ်တဲ့အဲ့တော့ demand supply နဲ့သွားတဲ့အချိန်မှာ factor supply ကိုကျမတို့အရင်ဆုံးစဉ်းစားမယ်ဆိုလို့ရှိရင်ကျမတို့ကစစချင်း theory မှာယူဆတာလည်းယူဆချက်ရှိတယ် factor of production ကိုဘာလို့ယူဆတာလဲဆိုအဖြစ်သုံးပါတယ်နော် fully employed လုပ်ထားတယ်လို့ပြောတယ် waste မရှိဘူးတိုးသုံးစရာလည်းမရှိတော့ဆိုတဲ့အတွက်ကြောင့် factor supply ဒီဘာဖြစ်သွားလဲဆို fix ပေါ့နောက်မှအပြစ်ဆိုကြပါလို့ကျမတို့ရဲ့ labor ကနော် market မှာနော်အဲ့ဒါမြန်မာနိုင်ငံရဲ့ labor force က35သန်းရှိတယ်ဆိုတော့အဲ့ဒီ35သန်းစလုံးကိုကျမတို့ဘာလို့ပြောလို့ယူဆလာလဲအပြည့်သုံးပြီးတော့ထုတ်လုပ်ထားတယ်လို့ပြောတဲ့အခါ35သန်းချက်တယောက်လဲကျော်လို့မရဘူးမရှိဘူးကျမတို့ကနော်တယောက်လဲတိုးလို့မရဘူးနောက်ယော်လဲမယော်ဘူးယော်လဲမယော်ဘူးကကြောင့်လဲဆို waste မဖြစ်ပါဘူးအပြည့်သုံးတယ်ဆိုတော့ assumption လုပ်ထားတာဖြစ်တဲ့အခါအပြည့်သုံးထားတယ်ဒါကြောင့်မို့ labor supply တက်ပြီးမှဖြစ်မယ်ဆိုရင် particle line တိုင်းဖြစ်ကျောင်းကျမတို့ကဒီဘက်က quantity ညာမှာဒီဘက်ကမှ goods and services quantity ဥကြတာဘာရဲ့ quantity ဖြစ်တော့ factor ရဲ့ quantity ပေါ့เนาะအဲ့တော့ဒီမှာ factor ကိုရေးမယ်เนาะကိုယ့်ဘက်ကကျတော့ဘာရေးလဲဆို price ပေါ့เนาะ factor price ပေါ့ factor price ကိုဆွဲမယ်ဒါဆိုရင် supply ကဒီ particle လို့ပြောတာဖြစ်တဲ့အတွက်ကြောင့်ကိုဒါမှဒီယော်တင်မြောက်လာနေလားယော်တင်တင်ပြီးသွားပြီလို့ပြောတယ်အပြည့်လားမရှိတာလားကျိုးလေးမရှိတာမရှိတာကျိုးလေးမရှိတာဘာပြန်ပြန်ဆရာကဆိုရင်ကျိုးလေးရှိတယ်ဗျာဆိုတော့ baby ဝယ်တာလေအဲ့တော့ကုန်စည်တစ်ခုကို baby ဝယ်တော့က price နဲ့ quantity နဲ့ demand ကဘယ်လို relationship ရှိလဲ။ကုန်စည်တစ်ခုကို baby နဲ့ price နဲ့ demand ပေါ့။ဟုတ်ပါပြီ။ညောင်ညံ။ညောင်ညံဒီတိုင်းပဲပေါ့ factor ကို business partner ဝယ်မယ်။ဝယ်မှာဖြစ်တဲ့ပြဿနာကိုဒီမှာ number ဆိုလို့ဖြစ်တယ်။အဲ့တော့သူတို့နှစ်ခုညီတဲ့နေရာကိုမှာတို့ဘာပေးတာလဲ။ equilibrium factor price ကိုပေးမှာ။အဲ့တော့ factor ဒီ labor ဆိုရင် equilibrium wage rate ကိုပေးမယ်။ဖက်တာဒီကပတဲ့ဆိုရင် equilibrium rent ကိုပေးမယ်။ဒါ free market mechanism ရဲ့ factor price နဲ့ factor market ပေါ့။နော်။ goods and services market လို့လည်း factor ကိုသွားမယ်။ဒါသင်ပြီးသွားအောင်။ပြီးသွားပြီးတော့မှအဲ့ဒီ market ကိုစဉ်းစားတဲ့အခါကျတော့ကျွန်တော်တို့က macro လို့ပြောတာဖြစ်တဲ့အတွက်ကြောင့်နော်ဒီ factor price ကို determination ကိုသွားမယ်။နော် demand ကတော့ဆုံးဖြစ်မယ်။ဒါ supply ကတော့ particle ဖြစ်မယ်။ဘယ်လိုနှုတ်ညီတဲ့နေရာလေး equilibrium factor price ကို
ဲ့တော့ goods and services market လို့ပဲ federal market ရဲ့ equilibrium ရမှာပေါ့ဟုတ်ပြီနော်အဲ့ဒါပြီးတော့မှတော့နောက်တစ်ဆက်ပြောတော့အဲ့ဒီ fund စီနော်ဒါ business fund ရဲ့ definition ကိုပြောတာဆိုတဲ့အခါဒါ business fund တွေကိုကြည့်နေဆိုရင်တဲ့ competitive funds and institution နဲ့ competitive fund ဖြစ်တယ်ဘာကြောင့် competitive fund ဖြစ်တယ်ဆိုရင် market ထဲမှာထုတ်လုပ်သူတွေတယောက်တည်းရှိနော်တယောက်တည်းရှိတယ် market ရှိတယ်အဲ့ဒီ market ကိုတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆို monopoly လို့ခေါ်နော် monopoly ကဘာလို့ကြားတယ်အူးချုပ်စီးပဲတူးတဲ့ရပဲဒီကုန်ပစ္စည်းထုတ်လုပ်ဖို့အတွက်ဈေးွက်ထဲမှာသူတယောက်ပဲရှိတယ်သူတယောက်ပဲရှိတာလို့ပြောတာဖြစ်တဲ့ကျွန်တော်သူ့မှာ competitive fund ရှိနော်ဈေးွက်ထဲမှာ fund တစ်ခုလည်းပဲရှိတယ်အဲ့ဒါဒီ channel သူခင်တယ်မှာလိုက်မယ် market ဒီ goods and services market ကိုတွားရင်အဲ့တော့တခုတည်းရှိတာဖြစ်တဲ့တော်ကမအကြမ်းမြင်မဲ့ပြောမှာတခုတည်းရှိတဲ့ကြောင့် competitive မရှိဘူးမရှိတာဖြစ်တဲ့အကြောင်းသူက price ကို make လုပ်လို့ရ price ကို set လုပ်လို့ရအဲ့ကြောင့်မို့ monopoly fund ဆိုလို့ရှိရင် price setter ကို price maker လို့ခေါ်တယ်သူကကုန်စည်တစ်ခုကိုရောင်းချမဲ့ဈေးနှုန်းသူကြိုက်တယ်လို့တတ်မှတ်လို့ရနော်ဥပမာအပြင်ဒီကုန်စည်တစ်ခုပေါ့ဈေးကတည်းကသူပဲရှိတယ်သူပဲရှိတာဖြစ်တဲ့ကြောင့်သူ့ရဲ့ထောက်လုပ်မှုဈေးက per unit cost ပေါ့နော် average cost ပေါ့ပြန်ပြ cost 900ရှိရင်เนาะတကယ်လို့အမြတ်တင်ရအောင်မယ်ဆိုရင် तू อ่ะ price ကို data တော့ဟော determination လုပ်တော့မယ် market ကိုတွားရအောင်လို့ဆိုရင် तू အမြတ်သူ့ရဲ့ per unit cost တော့ short နေအောင်လေဆိုတော့ထားပါတော့900ဆိုတဲ့အခါကျတော့ तू 600 900စသဖြင့်ရအောင်မယ်ပေါ့ဈေးွက်ထဲမှာကြည့်စရာမလိုဘူးအဲ့ဒါဆိုရင်900 600မကဘူးတင်တော့တာပေါ့တူဦးတည်းရှိတာပေါ့ကုန်ပစ္စည်းอ่ะသူ့စီရပဲရအောင်ကျန်တဲ့လူစီရမရဆိုရင် price ကို set တာလုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်ဒီ site ကို set လုပ်ပြရတယ်။အဲဒါကို monopoly ဆိုရင် price maker ဟော price setter ကိုခေါ်တယ်။နော်။အဲ့တော့ तू က price နဲ့ तू က control လုပ်နိုင်တယ်လားဆိုရင်မဟုတ်သေးဘူး။ quality ကိုလည်း control လုပ်ပြရတယ်။ quality ကို control ဆိုတာကောင်းမဟုတ်ဘူးကောင်းလို့လေ။တကယ်လား။ तू quality မကောင်းလို့ဒီကုန်ပစ္စည်းရဖို့အတွက်သူ့စီရပဲဆိုတော့ဝယ်ရတာဖြစ်တဲ့အတွက်ကြောင့်မို့ quality ကိုလည်း तू ကသိပြီးတော့ control လုပ်စရာမလိုဘူး။နော်သူကြိုက်တယ်လို့လို့ဝယ်တဲ့သူကဒီကုန်ပစ္စည်းဝယ်ဖို့အတွက်သူပဲရှိတယ်ပဲကြောင့်ကြိုက်တယ်လို့ဝယ်လို့ရဆိုတော့ तू က quantity ကိုလည်း तू ကကြိုက်တယ်လို့လုပ်ပါနေရှိပါ market ပါပါပြည့်ရှိတယ်နော်ဒီကုန်ပစ္စည်းအတွက် market ကသူပဲရှိတယ်အဲ့တော့အဲ့ဒီ market ပြင်ဂျန်နဲ့ market တိုက်3မျိုးရှိတယ်အဲ့ဒီ3မျိုးလုံးကတော့ competitive fund ဈေးွက်ထဲမှာအပြိုင်ရောင်းရတယ်အဲ့တော့အဲ့ဒီမှာမှဥစား character တွေရှိတယ်အဲ့ဒါတော့ကျွန်တော်မတွားတော့ဘူး competitive fund မှန်တယ်များတာကြောင့်ဘာလဲဆိုprice take တာလို့ပေါ့နော်အဲ့တော့ तू အားကြောင့် price ကို set လုပ်တယ် channel fund တွေက तू ကလွယ်ရင် channel fund တွေကို competitive fund လို့ခေါ်တယ် competitive fund က price take တာပြတယ်နေတာဆိုတာကဈေးနှုန်းကိုရယူရတယ်သူဘာကြောင့်လဲဆိုဈေးွက်ထဲမှာပြန်ရောင်းမှဖြစ်တဲ့ပြဿနာငါပြောတဲ့ဒီကုန်ပစ္စည်းပဲဒီကုန်ပစ္စည်းကိုကိုကငါပြောတဲ့ average cost က900လို့ပြောရင်နော်900နဲ့တော့သူရအောင်ပေါ့သူက the unit cost က900ဖြစ်တာ900ထက်ပိုမြင့်တဲ့ဈေးတော့သူက price ကိုဈေးွက်ထဲမှာရောင်းလို့သူစဉ်းစားတယ်ဆိုတော့600ရောင်းမယ်900ရောင်းမယ်အစရှိတရားဖြစ်ပေါ့ဆိုတော့အဲ့ကကမဟုတ်ဘူးသူ1000ရောင်းမယ်ပေါ့ကိုကဒီ business fund ဖြစ်လို့1000ရောင်းမယ်လို့ဆိုရင် तू ဘာကိုကြည့်ရလဲ competitive ဖြစ်တဲ့အတွက်ကြောင့်ကိုရဲ့ competitor ကိုကြည့်ရတယ်ကိုရဲ့ competitor 1000ရောင်းနေသလား1000ရောင်းနေရင်တော့ market က1000ဖြစ်နေတဲ့ပြဿနာကို1000 set လုပ်နိုင်တာပေါ့ဒါမှမဟုတ်เนาะဒီ unit cost 900ပဲ900ပဲခုလဲတကယ်ပေါ့ market မှာ600ပဲဖြစ်နေရင်ကို1000ရောင်းလို့ရပါဆိုတော့ဟုတ်လားเนาะဈေးွက်ရဲ့ price ကို influence လုပ်နိုင်စားရှိသလားဆိုရှိတော့ဘူးပြဘာကြောင့်လဲဆိုရင်ဈေးွက်ထဲမှာ market share ဒီနေလာဘူးเนาะအများကြီးဖြစ်လာတယ်เนาะဥပမာဖြင့်ကျွန်တော်တို့စီမံဆိုလို့ရှိရင်စက်ပြာမဟုတ်လို့မလိုဘူးသေးစားလို့လုပ်ငန်းလေးတွေဆိုပုံများတာပေါ့နော် fan အရေးအတွက်ကအများကြီးဖြစ်တယ်အများကြီးဖြစ်တဲ့ပြောင်ဈေးွက်ထဲမှာကိုယ့်ရဲ့ပါဝင်မှုက small share လေးပဲဖြစ်တယ်တိတိလေးပဲဖြစ်သွားတယ်နော်ဒီ fan က industry က200 300ရှိနေပြီဆိုရင် market ရဲ့ power ဒီကဖြစ်သွားလဲဆိုရင် comment fan များလေးဒီကဖြစ်သွားလိမ့်မယ် right comment ရများလေးဈေးွက်ရှင်နည်းလေး price ကိုကြာပေးဘူးနော်အဲ့တော့ဈေးွက်မှာပါဝင်မှုနည်းတဲ့အခါကျတော့ဈေးွက်မှာပါဝါများတဲ့လူကတော့ရှိတာပေါ့ဟုတ်ကဲ့ပါအကောင်ကစိုက်ကဤကစိုက်ဖုံးနိုင်လေကိုကဒီကုန်ပစ္စည်းထုတ်လုပ်ဖို့အတွက်10သိန်းပဲရင်းနေတဲ့အချိန်မှာသိန်း200 300ရင်းနေတယ်လည်းရှိနေမှာပေါ့ဟုတ်တယ်မလားရှိနေပြီးတော့သူက mass production လုပ်တဲ့လူကတော့ပ
price ကို set တော့ပေါ့အဲ့ဒါ market price ဖြစ်သွားတာပေါ့အဲ့ဒီ market price ကိုလုပ်ငန်းအသေးရဘာလို့လို့ရရှင်းလို့မရဘူးသူပြောတဲ့ဈေးနှုန်းနဲ့သူရောင်းတဲ့ဈေးနှုန်းကလည်းဟိုက brand name ကလည်းကရပါပြီဆိုလို့ရှင် market မှာ तू ကနာမည်ကြီးသွားရင် market price ကို तू က set လုပ်နိုင်အဲ့ဒီအချိန်မှာကိုက market ရဲ့ price ကို influence လုပ်နိုင်စွမ်းနေတာပေါ့အများကြီးပါဘူးဈေးကွက်တွေမှာ fan တွေရဲ့အစားအများကြီးဆိုတော့အဲ့ဒါကို price ကိုမလိုပါနဲ့ဆိုတော့ take ကလိုပါတယ်တဲ့ price ကိုရယူပြီးတော့ပဲရောင်းရမယ်ကိုယ့်ရဲ့ပုံဖက်တခါအဲ့ဒီပုံဖက်ကိုထုတ်တာအတူတူပဲလေအတူတူပဲဆိုတဲ့အတွက်ကြောင့်ဒီရောဒီကုန်ပစ္စည်းအတွက်သုံးတဲ့ raw material တွေကပါဖြစ်တယ်အတူတူပဲနောက် labor ကလည်းဒီလုပ်ငန်းကိုလုပ်တဲ့ labor ကျွမ်းကျင်မှုတွေကတူတဲ့ labor ကိုရှာ